မင်္ဂလာပါတန်တီဗီကနေကြိုဆိုပါရခင်ဗျာ2023ခုနှစ်ဖေဖော်ဝါရီလအတွင်းယခုပတ်ရရှိထားတဲ့တန်ဗီနဲ့တင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာဒီတင်းတွေကတော့ TFDA မှာတန်ကျက်လက်ဒေတာအတွင်းတန်ယုံတုံစာလိုက်လံတင်ကြပေးတဲ့တင်းမိုင်းရော်အတွင်းတန်ပညာရေး Institute DEI အဖွဲ့မှာ6ရက်ကြာတင်ဒန်းလိုက်လံပို့ချပေးတဲ့တင်းမိုင်းရော်တိုင်းနယ်အတွင်း PSOF TNA အချုပ်ရဌာနမှာကျေးရွာဝင်ဆိုင်ပို့ပြုလုပ်ပေးတဲ့တင်းမန္တုံမြို့နယ်အတွင်းအမျိုးသားတအူးတောင်ယာရှင်းလင်းနေစဉ်တိပင်ပြပြီးတည်ဆုံတဲ့တင်းတန်ပင်နယ်အတွင်းတန်ယုံတုံးစာတင်ကြားရေးအဖွဲ့ TFDA မှတန်ကျက်လက်ဒေတာများတွင်တန်ယုံတုံးစာကိုလိုက်လံတင်ကြားပေးနေတယ်လို့သိရပါတယ်။တန်ယုံတုံးစာကိုတင်ကြားလို့တဲ့ဝေးလံတဲ့တန်ကျက်ရွာများအနေဖြင့်တန်ယုံတုံးစာတင်ကြားလို့ပါကတန်ယုံတုံးစာတင်ကြားရေးအဖွဲ့ TFDA တို့ဆက်သွယ်ကြောင်းကြားနိုင်ပြီး TFDA အနေဖြင့်ကူညီဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။တန်ယုံတုံးစာတင်ကြားရေးအဖွဲ့ TFDA မှလွန်ခဲ့တဲ့2022ခုနှစ်ဧပြီလမှစတင်ပြီးဖွဲ့စည်းခဲ့ပါတယ်။TFDA ဒုတဝန်ခံလွတ်ဆန်းဆန်းအင်းမှာအရင်ကတည်းကတန်းစာလိုက်လံတင်ကြားပေးတာတော့ရှိတယ် TFDA ရဲ့နာမည်နဲ့တော့မဟုတ်သေးဘူးနောက်မှပဲတန်းယုံတော့စာတင်ကြားရေးအဖွဲ့ TFDA ဆိုတဲ့နာမည်နဲ့တည်ထောင်ခဲ့တာတနည်းလောက်ပဲရှိသေးတယ် TFDA တွေရဲ့အဓိကအလုပ်ကတော့တန်းကျက်လက်ဒေတာတွေမှာတန်းယုံတော့စာလိုက်လံတင်ကြားပေးတာဖြစ်တယ်လို့ခုလိုပြောပါတယ်လွန်ခဲ့တဲ့2022ခုနှစ်မှာ2023ခုနှစ်အထိတန်းယုံတော့စာတင်ကြားရေးအဖွဲ့ TFDA အနေဖြင့်လာရှိုးကုခိုင်မူဆယ်နမ်ခမ်းမြို့နယ်တွေမှာမြို့နယ်အလိုက်တန်းယုံတုံးစာတင်ကြားပေးခဲ့ပြီးဖြစ်ပါတယ် TFDA ၏အဓိကရည်ရွယ်ချက်ကတော့တန်းပြည်သူများအနေဖြင့်တန်းစာပေးရေးတက်ဖတ်တက်ပြောတက်နိုင်ရန်တန်းစာကိုနေရာအနက်မှတင်ကြားပေးနိုင်ရန်တန်းလူမျိုးနှင့်တန်းပြည်နယ်အတွင်းတန်းစာပေးလွှမ်းမိုးနိုင်ရန်တန်းစာအုပ်တွေမြန်မြန်ထုတ်ဝေနိုင်ဖို့ရည်ရွယ်ပြီးအခုလိုလိုက်လံတင်ကြားပေးရခြင်းဖြစ်ပါတယ်တန်းဒေတာကတန်းလူမျိုးတွေအနေဖြင့်တန်းယုံတုံးစာကိုတင်ကြားလို့တဲ့ကြီးရော်တော်အနေနဲ့တင်ကြားပေးမဲ့ဆရာဆရာမတွေအတွက်ငွေကြေးကန့်သက်ချက်ထားရှိခြင်းမရှိပဲစေတနာရှိတလို့ဒါပေးရန်ဖြစ်ပါတယ်။တာယုံတုံးစာတင်ကြားရေးအဖွဲ့ TFDA မှကြေးရွာလူထုများအပြင်တာအမျိုးသားပညာရေးကော်မတီ TNEC နဲ့လည်းပူးပေါင်းပြီးတာပင်နယ်အတွင်းရှိစာတင်ကြောင်းများနဲ့ပါချိတ်ဆက်ပြီးတော့တာယုံတုံးစာကိုလိုက်လံတင်ကြားပေးနေပါတယ်။တာပင်နယ်တပ်မဟာ6စစ်ဒေသလာရှိုးမြို့နယ်မန့်ရော်တိုင်နယ်အတွင်းပန်ရှောအုပ်စုနံပါတ်တကြေးရွာမှဖေဖော်ဝါရီတရနေ့မှစတင်ပြီး DEI အဖွဲ့မှတင်ဒန်းပို့ချပေးခဲ့တယ်လို့သိရပါတယ်။ဒီတင်းနန်းမှာအမျိုးသမီးအခွင့်အရေးလူခွင့်အရေးကလေးအခွင့်အရေးလိင်ပိုင်းဆိုင်ရာအကြံဖတ်မှုနဲ့မိုင်းတရဲအသိပညာပေးဘာသာရက်ကိုအဓိကအပိုးချပေးခဲ့တယ်လို့သိရပါတယ်။ဒီတင်းနန်းမှာရွာသူရွာသား23ဦးတက်ရောက်ခဲ့ပြီးဆရာသမားနှုတ်တင်ကြားပေးခဲ့ပါတယ်။နံပါတ်ကျေးရွာပြီးရင်ကြံတဲ့ကျေးရွာတွေလည်းဆက်လက်တင်ကြားပို့ချပေးသွားမယ်လို့သိရပါတယ်။မိုင်းရော်ဒေတာအတွင်းလူခွင့်အရေးချိုးဖောက်မှုများရှိနေပြီးဒေတာခံများမှလူခွင့်အရေးချိုးဖောက်ခံရပါကတိုင်ကြားမိနေရာမရှိတာကြောင့်DEI အဖွဲ့ကယခုလိုတင်ဒန်းပို့ချပေးရခြင်းဖြစ်တယ်လို့သိရပါတယ်။တန်းပင်နယ်တပ်မဟာ6စီဒေတာ PSOF TNA မန်ယော်မြို့နယ်အချိုးရဌာနမှ2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှစတင်ပြီးတော့မန်ယော်မြို့နယ်အတွင်းရှိကျေးရွာဝင်ဆိုင်ပို့စတင်ပြုလုပ်ခဲ့ပါတယ်။ပြုလုပ်ခဲ့တဲ့ကျေးရွာဝင်ဆိုင်ပို့ခုနှစ်ခုကတော့ပန်းတပြေကျေးရွာ၊လုံတက်ကျေးရွာ၊လွယ်ဆက်ကျေးရွာ၊ပန်နန်းကျေးရွာ၊ပန်ကင်အွန်ကျေးရွာ၊ပန်းမူးလုံကျေးရွာနဲ့လွယ်ဝစေကျေးရွာတို့ပဲဖြစ်ပါတယ်။မိုင်းရော်တိုင်းနယ်ရှိကျေးရွာများတွင်ကျေးရွာဝင်ဆိုင်ပို့မရှိတာကြောင့်ရွာနာမည်မသိရှိခြင်းကတောလာသူများအတွက်အခက်အခဲဖြစ်စေတာကြောင့်ယခုလို PSOF TNA အချုပ်ရဌာနမှပြုလုပ်ပေးရခြင်းဖြစ်တယ်လို့သိရပါတယ်။ PSOF TNA အချုပ်ရဌာနမှတန်းပင်နယ်အတွင်းရှိဒေတာပွင့်ဖြိုးရေးလုပ်ငန်းများတစ်ဆက်မမတ်ပြုလုပ်ပေးလာခဲ့ပြီးမိုင်းရော်အတွင်းရှိကျေးရွာဝင်ဆိုင်ပို့ပြုလုပ်ပေးခြင်းကယခုပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါတယ်။တန်းပင်နယ်တပ်မဟာ3စီဒေတာမန်တုံမြို့နယ်လွယ်ကျိုအုပ်စုအောင်ချန်တာကြီးရွာမှာမိုင်းအနိုင်သာအသက်26ဆိုသူမှာဖေဝါရီ19ရက်နေ့မှာတိပင်ပြပြီးတည်ဆုံသွားခဲ့ရပါတယ်။ဖြစ်စဉ်ကတော့ဖေဝါရီ19ရက်နေ့နေ့လယ်2နာရီခန့်အချိန်မှာတောင်ယာရှင်းလင်းနေရမိမလောင်ကျွမ်းသေးတဲ့တိပင်ခိုးလဲရမှာထိုတိပင်လက်ကျစဉ်မိုင်းအနိုင်သာပေါ်လက်ကျရာကနေပြိမိပြီးတည်ဆုံသွားရခြင်းဖြစ်တယ်လို့သိရပါတယ်။ဒူဒီမာရောက်တာ3လကျော်လောက်ပဲရှိအောင်မယ်။ဒီဖက်မှာအလုလာလောက်တာပေါ့ဒီမာတော့သူကသူများစီနေစားအလုပ်တွေလိုက်လုပ်တယ်။မနေ့ကတောင်ယာရှင်းတာတချို့ထင်းတွေကကြီးတော့ဒါနဲ့မရဘူး။ချင်းစောတုံးရတယ်။ပထမပင်လဲတုံးကသူရှောင်းနိုင်တော့ဘာမှမဖြစ်ဘူး။နောက်တစ်ပင်ပြန်လဲတဲ့အချိန်ကျတော့သူမရှောင်းနိုင်တော့ဘူး။အဲ့ဒီတောင်ယာမှာထင်းနဲ့ပြိမိပြီးဒေဆုံးသွားတာဖြစ်တယ်လို့ဆရာတော်မမှန်ကမင်ကြားခဲ့ပါတယ်။မိုင်းအနိုင်သာဆိုသူမှာမန်တုံမျိုးနဲ့နာအော်လေးကျေးရွာစာတိဖြစ်ပြီးမိသားစုအစားဝတ်နေရတဲ့အောင်ချမ်းတာကျေးရွာမှာနေစားအလုပ်လိုက်လုပ်ရမှယခုအပြစ်ဆိုးနဲ့ကြုံတွေ့ရခြင်းဖြစ်တယ်လို့သိရပါပါခင်ဗျာ
Tang TV go, Jisu Ape Jade, Mibabidumia, go sick Napia Jama, Shunan Jabasi.